ဒီ video လက်ချာမှာကျွန်တော်ဒီ statistic အခန်းမှာပေါ့เนาะကျွန်တော် variance formula เนาะဖြစ်တဲ့ကျွန်တော်တို့ audi sigma square is equal to 1 over n now ကျွန်တော်တို့ sigma from I is equal to เนาะ 1 to I is equal to 1 to n or x minus x bar the whole square ဘောဟလာအဒီ formula ကကျွန်တော်တို့အတွက်ဟလာအတွက်တဲ့အခါမှာအင်ဆမ်1လို့တွက်နေရတာကအလုံးနည်းနည်းရှုပ်တယ်ဗောနော်အလုံးပိုနေတယ်ဗောဒါကိုကျွန်တော်တို့ကအလွယ်တွက်လို့ရအောင် formula တစ်ခုထုတ်ဖို့လိုတယ်အဒီကောင်နဲ့မသွားဘဲနဲ့ဗောနော်အလွယ်တွက်လို့ရအောင် formula တစ်ခုစဉ်းစားမှာဗောနော်အဲ့ဒီမှာကျွန်တော်တို့ဟိုတင်္ကြန်လေးတွေပြောင်းလဲပြီးတော့ဟလာလွယ်အောင်ပြောင်းရေးဖို့လိုပါတယ်အက်တော့အဲ့တော့ကျွန်တော်ကနော်အရင်ဆုံး xi ကိုကျွန်တော်က x လို့ပဲရေးပါမယ်။နောက် sigma from i is equal to 1 to n or xi ကိုကြတော့ကျွန်တော်က sigma x လို့ပဲရေးပါမယ်။ဟုတ်ပြီနော်။အဲဒါလေးတွေကိုအပြောင်းရေးတဲ့နည်းကိုတစ်ချက်မှတ်ထားပါမယ်နော်။အဲဒီလိုလေးပြောင်းရေးပါမယ်လွယ်အောင်။ပြီးတဲ့အခါကျမှကျွန်တော်တို့ဒီ variance ရှာတဲ့ formula ကိုစပြီးတော့အလွယ်တွက်ထုတ်ပါမယ်နော်။ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ပြောင်းရင်းမယ်ဆိုတော့အဲ sigma square ကတော့ဒီတိုင်းပဲပေါ့နော် sigma square ဒီကောင် 1 over n အဲဒီကောင် summation ပဲပေါ့နော်အောက်ကဟာဒီ upper limit lower limit တွေမပါတော့ဘူးနော်ဟုတ်ပြီနော် now ကျွန်တော်ဒီဘက်ကတော့ x minus x bar the whole square ဖြစ်ပါတယ် equal to ဒီထိရမယ်နော်ဒီထိနားလည်မထင်ねအဲ့တော့ n နဲ့ဝင်မြှောက်လိုက်တဲ့အခါမှာဒီလိုဖြစ်သွားမယ်အဲ့နဲ့ဝင်မြောက်လိုက်ရင် x minus x bar the whole square over အောက်က n ဖြစ်သွားမယ်။ဟုတ်ပြီနော်။အဲဒီအထိရမယ်။ဟုတ်ပြီပြီးတဲ့အခါမှာကျွန်တော်တို့ကနှစ်ထပ်ကိုဖြန့်ဖို့လိုပါတယ်။အဲနှစ်ထပ်ကိုဖြန့်မယ်ဆိုတော့နော် sigma နော် x square minus 2x x bar plus နော် x bar the whole square နောက်ကိုနှစ်ထပ်တင်တော့ဒီလိုဖြစ်သွားမယ်။နော်ဟုတ်ပြီနော်ဒီထိရဟုတ်ပြီအဲပြီးတဲ့အခါမှာကျွန်တော် sigma ကဒီတိုင်းပဲအဲ x square ပေါ့အဲ့တော့ဒီပေါ် x square over အဲဒီမှာဟိုကကြောင်းမယ် sorry အဲဒီလိုဖြစ်သွားမယ်ဒီမှာတော့အပိုင်းငင်းကြံအောင်မယ်နော် sorry အပိုင်းငင်းကြံအောင်မယ်အောက်မှာဘာရှိလဲဆိုတော့ n ရှိတယ်ပေါ့နော်အဲတစ်ခုစီကိုကျွန်တော်တို့ summation ဝင်လုပ်ပါမယ်နော်အဲ့တော့ဒီလိုမျိုး summation လုပ်ဖို့ကိုလည်းကျွန်တော်ရှိဗီဒီယိုမှာအသေးစိတ်အဲ့ဒါ summation နေနဲ့ပတ်သက်ပြီးအခြေခံသိရမယ့် formula လေးပြောခဲ့ပြီးသွားပြီဟုတ်ပြီနော်အဲ့တော့ဒီမှာစပြီးတော့ကျွန်တော် summation ဝင်လုပ်တော့မယ် summation အဲ့ဒါ x square over n minus summation 2x x bar over အောက်က n ဖြစ်ပါတယ် plus summation နော် x bar the whole square over n ဖြစ်ပါတယ်။ခုစီကိုကျွန်တော်က summation ဝင်လုပ်လိုက်နော်။အဲပြီးတဲ့အခါမှာကျွန်တော်တို့အဲ့မှာ constant ရှိရင် constant ကို summation sign ရဲ့ဟလာဒီ sigma ရဲ့ရှေ့ပေါ့နော်။ဘာလို့လို့ရလဲဆိုတော့ဘုံထုတ်လို့ရတယ်။ကိန်းတွေတခုဖြစ်တဲ့အတွက်ကြောင့်အဲဘုံထုတ်တာတော့မဟုတ်ရှေ့ကိုပို့လိုက်တဲ့သဘောပေါ့နော်။အဲရှေ့ကိုပို့လိုက်တဲ့သဘောဟုတ်ပြီနော်ဟုတ်ပြီအဲ့တော့ဒီမှာကြည့်အောင်ကျွန်တော်တို့ဟုတ်ပြီအဲ့ဒီမှာဒီမှာပေါ့ကျွန်တော်တို့ 2x bar ပေါ့နော်ဟောဒီ 2x bar ကဒါဘာကြီးလဲဆိုတော့အဲကျွန်တော် constant ကြီးမှာဒါရရနော် 2x bar ဒါကိန်းတွေတစ်ခုဖြစ်တဲ့အတွက်ကြောင့်မို့ summation ရှေ့ကိုကျွန်တော်တို့ထုတ်လို့ရတယ်နော်ဟုတ်ပြီနော်အဲ့တော့ဒီရှေ့အကောင်တွေတော့ကျွန်တော်ဒီတိုင်းပြန်ရေးပါမယ်နော်အဲ့ဒါဒီဘက်မှာကျွန်တော်တို့ကြည့်အောင်ဟုတ်ပြီကြည့်အောင်အဲဒီဘက်မှာဘယ်လိုဖြစ်သွားမလဲဆိုတော့ summation x square summation x square over n ဖြစ်ပါတယ်ပြီးတဲ့အခါမှာကျွန်တော်တို့သူက 2x bar ကို summation sign ရဲ့ရှေ့ကိုထုတ်ပါမယ်ထုတ်လိုက်တဲ့အခါမှာဒီကောင်အောက်မှာကျွန်တော် n ကြံခဲ့မယ်ရှေ့မှာ x တစ်လုံးကြံခဲ့မယ်ဟုတ်ပြီနော်အဲဟိုဘက်ကဟာလေးကိုပြန်ပြမယ်ပြီးရင်နော်ဟုတ်ပြီအဲ့တော့ဒီအနောက်ကကျတော့သူကဘယ်လိုဖြစ်သွားမလဲဆိုတော့ပြောင်းလဲသွားမယ်ပေါ့နော်အဲတစ်ချက်ပြန်ကြည့်အောင်ဒီရှိ ਉ ဟုတ်ပြီနော်အ
အဲ့တော့ဒီမှာကျွန်တော်တို့ဟော်ဒီကောင်ကိုကျွန်တော်ကအဲ့လားအော်ဒီကောင်ကိုသူ့ရဲ့ရှေ့ကိုပါလို့လိုက်တယ်ဆိုဒီရှေ့ကိုထုတ်လိုက်တာเนาะဒီရှေ့ကိုထုတ်လိုက်တာเนาะအဲ့တော့သူက submission act over and ကြမ်းမယ်အဲ submission ရဲ့ရှေ့မှာကြတော့ two act ပါရှိမယ်လေအဲ့အဲ့ဒီလိုဖြစ်သွားဟုတ်ပြီเนาะ two act ပါရှိတယ်เนาะအဲဒီမှာ two act ပါရှိတယ်အဲဒီထိနားလည်မယ်เนาะဟုတ်ပြီဒါဆိုရင်ကြည့်အောင်ဆက်ပြီးတော့အဘိနောက်မှာပေါ့နောက်မှာ plus နောက်ကဟာကိုကျွန်တော်တစ်ခါတည်းပြောင်းသွားမယ်ဗျတစ်ခါတည်းပြောင်းမယ်နောက်ကဟာအဲနောက်ကဟာကကြတော့ sigma x bar the whole square ဆိုတော့အဲသူဟာကျွန်တော်တို့ဘာနဲ့တူလဲဆိုတော့เนาะဒီ x bar the whole square တွေအားလုံး n ခုပေါင်းထားတာနဲ့တူတယ်ဟုတ်ပြီနော်ဟောဒီနောက်ကကျွန်တော်တို့ဘာလဲဆိုတော့เนาะ sigma x bar the whole square ပေါ့ဒီကောင်ကြီးอ่ะเนาะအဲ့ဒီကောင်ကြီးอ่ะနော် x bar the whole square ဒီအားလုံးကို n ခုပေါင်းထားတာမလို့နော်ကျွန်တော်တို့ဘာနဲ့ညီမလဲဆိုတော့ n multiply x bar the whole square နဲ့2ပါမယ်ဟောပြီးတော့နားလည်မယ်ထင်တယ်နော် n ခုပေါင်းထားတာနော် n ညီညောက်ကိုပေါင်းထားတာဆိုတော့ကျွန်တော်တို့ n multiply x bar the whole square နဲ့ညီမယ်ပေါ့ဟောပြီးနော်အဲ့ဒါလေးတော့ကျွန်တော်တို့သိရအဲ့တော့ကျွန်တော်တို့ဒီမှာအဘာရေးရမှာလဲဆိုတော့plus ပြီးတော့ n x bar the whole square over အောက်ကပါလဲဆိုတော့ n ဆိုပြီးတော့ကျွန်တော်တို့ရမယ်ဟုတ်ပြီနော်ဒီထိနားလည်မယ်ဟုတ်ပြီနော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဆက်ကြအောင်ဒီရှိရကောင်းတော့ဒီတိုင်းပဲ sigma x square over n ဖြစ်ပါတယ် minus နော်ဒီကောင်ဒါကျွန်တော်တို့ဘာနဲ့တူလဲဆိုတော့ဒီကောင်ကပေါ့နော်အဲ့ဒီကောင်ကကျွန်တော် x bar နဲ့တူတယ်လေဒါ x bar နဲ့တူတယ်ဟုတ်ပြီနော်ဒါဆိုရင်သူက 2x bar ဘေးကလည်း x bar ဖြစ်သွားမယ်။ main ကိုသူက main formula လေး x bar equal to sigma x over n လေးဒါ main formula ဟုတ်ပြီနော်။အဲဒီကောင်ကိုကျွန်တော်တို့ n ရေမြောက်ထိပေါင်းထားတယ် n ကိုပေါင်းထားတယ်လေးတော့နားလည်ရမယ်နော်။အဲ့ဒါလေးကတော့ကျွန်တော်တို့နားလည်ဖို့လိုတယ်နော်။အဲကြောင့်ကျွန်တော်တို့ n ကိုထည့်ပေးရတယ်နော်ဒီမှာ။ဟုတ်ပြီနော်။ဒါဆိုရင်ဒီမှာမြင်နေရတဲ့ n နဲ့ n နဲ့ကဘာဖြစ်သွားမလဲဆိုတော့ကြည်သွားမှာပေါ့နော်။ဒါဆိုနောက်မှဘာကြံခဲ့လဲဆိုတော့ x bar the whole square ဆိုပြီးတော့ကြံခဲ့ပါတယ်။ဟုတ်ပြီနော်။sigma နော် sigma x square over n minus အဲ့တော့2 into x bar the whole square ပေါ့နော် plus x bar the whole square ပါအော်ဒါဆိုရင်ဘာရမလဲဆိုတော့ sigma x square over n minus အဲ့ဒီကောင်းလေးကိုရှင်းလိုက်မယ် minus 2ဒီကောင်းက plus 1ဆိုတော့ဒီတစ်ခုရှင်းလိုက်ရင်တော့ဘာရသွားမလဲဆိုတော့နော်x bar ဆိုပြီးတော့ရတာเนาะ the whole square ပေါ့เนาะ 1x bar the whole square ပေါ့ဒီလိုရအောင်ဒါဒီ sigma square ရဲ့ကျွန်တော်တို့နောက်ဆုံးတွက်ထုတ်လိုက်တဲ့ formula ပေါ့เนาะအဲ့တော့ဒီ formula လေးနဲ့ပေါ့เนาะအခုနောက်ဆုံးရလာတဲ့ hori formula လေးနဲ့ကျွန်တော် exponent 2တွေကိုစပြီးတော့ twin လို့ရပြီเนาะ exponent ပုံစံအနေနဲ့စပြီး twin လို့ရတယ်เนาะ sigma square is equal to summation x square over n minus x bar the whole square ပေါ့เนาะဒါကကျွန်တော်တို့ရှေ့ကနော်ဒီကောင်ပေါ့ဒီ formula ထက်စာရင်တော့ဘာဖြစ်လဲဆိုတော့ဖြည့်ရှင်းရလွယ်ကူတဲ့ formula ပေါ့နော်အဖြေမြင်မြန်ရစီတယ်ပေါ့နော်ဟုတ်ပြီနော်နားလည်မထင်နဲ့အဲ့တော့ကျွန်တော်တို့အဓိကတွက်ထုတ်ရတဲ့ရည်ချက်ကတော့ပုံစံတွေတွက်တဲ့ခါမှာလွယ်လွယ်ကူကူအလွယ်တကူတွက်လို့ရအောင် formula ကိုတွက်ထုတ်ပြခြင်းဖြစ်ပါတယ်အဲ့ဒါကြောင့်မလို့ခေါင်းစဉ် the similar formula for the variance is follows ဆိုပြီးတတ်တာနော် variance အတွက်ပုံစံတူတဲ့ formula တစ်ခုကိုကျွန်တော်တို့ကအလွယ်ကူဆုံးနည်းလမ်းတစ်ခုနဲ့ဟာလာတွက်ထုတ်ပြလိုက်တာပါဒါအခြားနည်းလမ်းတွေလည်းရှိပါသေးတယ်เนาะအခြားတွက်ထုတ်ရရမယ်နည်းလမ်းတွေလည်းရှိပါသေးတယ်အဲဒီ video လက်ချားတော့ကျွန်တော်ဒီလောက်ပါပဲ